တီးတွေလက်ပြီးတော့မိုးချိန်ဝင်ပြီးရင်သူ့လက်တန်းညာလာတဲ့ hater တွေဆိုရင်အချင်းနဲ့ no ချိန်ငါတို့မလိမ် we flex copy fresh never flex both fake လှုပ်ရှားနေတဲ့သူကလှုပ်ရှားကိုယ်ပိုင်လွတ်လပ်ခွင့်ပေးထားပြီးသားဘသူကမှချုံမထားမပိတ်မဒုက္ခနိုင်ငံလုံးကလှပတော့မောင်တို့မဲတို့ပြီးကိုကြတဲ့ own ကြွား so fresh so clean I rap so mean I'm blessed homie I get it live like a techno scene can't mess with the essence like retro jeans the fittest on earth FFOEဒီကကြတော့ခဏလေးနာတဲ့အနာနဲ့ကြာကြာကြီးနာမဲ့အနာဆိုတာရှိရလေအဲ့ဒါစိတ်ထဲမှာထားပါရမယ်ဟာဘောလုံးသမားစိတ်နဲ့ပဲကြည့်ရကြဟုတ်ပြီလားဟုတ် sorry ပဲအားလုံးကိုရှုံးတဲ့လူတွေကရှုံးတဲ့လူပဲနေပေးပါနိုင်တဲ့လူတွေကသူ့ဟာသူစိတ်ကြိုက်အောင်ပွဲခံပါလိမ့်မယ်ပန်းတိုးမသားမှာတိုးမလားသားမှာတိုးမယ်နော် okay ပြတဲ့ထဲမှာကအကုန်လုံးကလေရွေးစင်အားကစားသမား2ယောက်ပါတယ်မင်းကလေးက1ယောက်ပဲပါတယ်ကျန်တဲ့လူအကုန်လုံးကလည်းဘော်ဒီကြီးတော့သူတားနိုင်တယ်ပြေးနိုင်တယ်ပေါ့နော်ပြတဲ့ memory တွေ့တဲ့ကြဒီပွဲကတော့တော်တော် challenging ဖြစ်မယ်ဆိုတော့သိလိုက်တယ်ဒီမှာအရင်မြန်တဲ့လူတွေပါတယ်အရင်မြန်ပြီးတွတ်တဲ့လူပေါ့နော်နံပါတ်1ကတော့ဒါဖုံးမြင်နိုင်သူကဒီချက်တောင်နဲ့ကစားအရင်လည်းမြန်တယ်ဆိုတော့လူတိုင်းသိပြီးသားဒါပေမဲ့နောက်တစ်ခုကကြောင့်ကိုမီကီဆိုလဲဒါတော်တော်မြန်နေပါတယ်စောက်ကြည့်ရမယ့်လူအများကြီးပါနေတာပေါ့နော် injury ရှိနေတဲ့လူတွေလည်းရှိမယ်ထင်တယ်ကစားတဲ့ဟာနဲ့နှေးတယ်အဲ့တော့Masno တို့ဘာတို့ Mashon လဲတို့ဘာတို့လည်းပါနေတယ်ဒီကြတစ်ခုကအမှတ်ကကျွန်တော်ယူလို့ရတယ်ဒီလေပွဲကိုမေးလိုက်ပါဒါဖြစ်ပါ Federson at FOE ကိုကြည့်ရှုအားပေးနေရင်မိမိကြိုက်နေတဲ့ပြိုင်ပွဲဝင်ကို People Choice Award အတွက် voting ပြုလုပ်ချင်နေဆိုရင်တော့အောက်ဖော်ပြပါ voting နံပါတ်တွေကို vote လုပ်လို့ရမှာဖြစ်ပါတယ်ခင်ဗျာ go အဲ့ချိန်မှာဖမ်းလို့ရတယ်တိုးတက်လာတော့ဒီနေ့ကဒါရလာပြီ yes ဒါရလာပြီဆက်ပါပြီဒါအဲ့ဒီမှာတက်စီတော့ရောကစားတော့အာယုံဆိုင်တော့ okay let's go yes come on Go! Nice! Focus now! Team C 6 point ပါ6မှတ်ရပါတယ်
တကယ်ဆိုရင် foreigner တယောက်ပါတယ်သူတို့ဆိုလည်းဘာမှဒီထုံးစည်းတိုးဆိုတော့သူလုံးဝသိမှာမဟုတ်ဘူး13 မိနစ်ရှိပြီ13မိနစ်2မိနစ်ကျန်တယ်အဲ့လိုပြော1 minute ကျန်ပါတယ်10 minute ပဲကျန်ပါတော့တယ်ဒီကလေးလုပ်ပြပါစက္ကန့်30ဖုန်းမြင်နိုင်တော့ဟိုတော်တော်ထိနိုင်ခဲ့လို့တော့ယုံကြည်ပါတယ်ကျွန်တော်ကဒီ basketball ဆော့ခဲ့တဲ့ experience ရှိတော့တဘောတရားတော့တူပါပဲအဓိကသူခြေထောက်တွေပါပဲသွားမလဲကိုကြည်ပြီးဖိတ်နိုင်ပါမပါသွားဘူးပေါ့နော်သူ့တော်တော်ထိနိုင်သွားခဲ့တယ်အဲ့မှာဝီလီယိုကျတော့လွယ်လွယ်နဲ့လှည့်လို့ရတဲ့ထဲမှာမပါဘူးဟိုသူလည်းအားကစားအခြေခံရှိတဲ့လူတစ်ယောက်ဖြစ်နေရဆိုတော့လွယ်လွယ်နဲ့လှည့်လို့မရဘူးအခုကတားတယ်အကုန်လွတ်သွားတာများရပါတော့တရားမှတော့မမိလိုက်ဘူးဆိုတော့ကိုရီ team မှာ strategy တစ်ခုခုလုံနေသေးတယ်ပေါ့နော်ဆိုတော့ဒါတွေကိုပြန်တိုင်နေရအောင်ရှင်ဟုတ်ဆိုတော့များသောအားဖြင့်ကတော့ဒီလိုမျိုးရလက်ဆိုရင်တယောက်နဲ့တယောက် blame လုပ်ကြရများတာပေါ့ကျွန်တော်တို့ကလည်းစတဲ့ဟိုအားလုံးကသဘောတူညီပြီးသားဘယ်လိုမျိုးရလက်ပဲဖြစ်ဖြစ်ဘယ်လိုမျိုးပဲမှားမှာဒီလူတယောက်ကိုကျွန်တော်လုံးဝမ blame မရတယ်မရဘူးဆိုတာထက်ပထမ game ထက်ဆိုင်ရင်တော့ပိုပြီးတော့အားရပါတယ်ဒီပြိုင်ပွဲမှာသူတို့ကကျွန်တော်တို့ကိုနိုင်မှဖြစ်တော့ပြောမှဆိုလို့ရှိရင်ဗျာ motivate မရှိဘူးအဲ့တော့ကျွန်တော်တို့ကသူတို့ဘယ်လိုကစားမလဲဆိုတာသိတယ်သူတို့ရဲ့ weak point တွေကလည်းအများကြီးပဲ ready go I'm from the bottom, the struggle and made me a demon. Hungry to feel like it's all the season. My friends to give us something to believe. FFOE FFOE paparazzi like rockin' on 6 I'm smooth like a rock star's guitar. Still ride with a gun, yeah, you will shoot hard. On the prize, watch the still covered in blue like crocodile. With my D-town players, probably hypnotized. So good, baby, it's our time. Yeah. နေရာမှာဘယ်စီကအရေးကြီးဆုံးလဲဘယ်စီကအရေးကြီးဆုံးလဲဘယ်စီကအခက်ဆုံးလဲဘယ်စီကဘယ်လိုမျိုးလဲဆိုတော့ကိုရီးယားမသိဘူးမသိတော့ကြတော့အဲ့လိုမျိုးပဲလှည့်လှည့်ပြီးတော့သွားတာပေါ့နော်လုံးလိုက်တယ် No cap, I swarm y'all like locusts. Bow down to symbols in a fortress. Custos get ran off of porches. Offshore accounts, foreign lawyers. What I know is I don't know.
What, when, and where? We don't care. Name a time and place. We there. I don't lose. I don't lose. I don't lose. Yeah. I don't lose. We don't care. Yeah, they want me to quit, I can't stop it. I'm out of this world, I'm like a Hey Bobby, play Bobby. Trip, no other options. You noise, okay, hey, turn the energy up. We got the juice and it spills on everything that we touch. Yeah, and you can never be young. Don't get baby, don't get baby. I'm taking over the game. We on fire, call it Shark Tank. I made it through all the pain. Yeah, you gon' remember the name. Yeah. Go there. Energy up. We got the juice and spills on everything that we touch. Yeah. And you can never be us. Afraid of the pressure cause we good in the clutches. Look, even at a red light, you couldn't stop me. You can't defeat me by yourself, you need a posse. I'm so original, my life is a motion picture. I practice what I preach, I guess it's something like a scripture. When I started out, nobody believed. I just put in on the work, now I'm who they wanna be. We don't play the same game. Got a vision and a plan, we don't want the same game. We've taken over the game. We on fire, call it Shark Tank. We made it through all the pain. You don't remember the name. They want me to quit, I can't stop it. I'm out in this world, I'm like a rocket. You bringing the noise,ကျွန်တော်အော်နေရလဲအားလုံးကကြားရင်လည်းကြားလိုက်ပါလိမ့်မယ်ဘီဘလူးဝယ်ရီဘသူကconcentrateဒီအောင်စူးစိုက်မှုထားပါအပြင်တွေကိုဘသူကဘာဖြစ်ဖြစ်အဲ့လိုမျိုးကျွန်တော်အမြဲတမ်းတောက်လျှောက်remind လုပ်နေရပါတော့တချို့ကလည်းအများဖြစ်တာတွေကျွန်တော်ပုံမှာစိတ်ဆိုးတာလည်းရှင်းမယ်ကျွန်တော် game မဆိုင်ဘူးကျွန်တော်အတင်းကိုနိုင်နေတဲ့တောင်ကျွန်တော်အော်တယ်အမှန်တမ်းပြောရရင် game ဆော့နေတယ်မှာအရင်ကပြရခန့်တယ်ဘယ်သူကိုကြည့်လို့ကြည့်မှမသိဟိုပြရခန့်တယ်ပါပြီးတော့အရင် distract အရင်လုပ်တယ်ပေါ့နော်အနောက်ချက်ပြောတာပေါ့ဟိုကပြောရဒီကပြောနေအဲ့ချိန်မှာအမှန်တမ်းပြန်ထွေသွားတယ်တောက်လျှောက်ကြီးထွေနေတဲ့အတွက်ကြောင့်မလို့ကစားတဲ့အချိန်မှာတိတ်တော့အဆင်မပြေဘူးပေါ့နော်ဟုတ်ကြည့်ပြီးပါကျွန်တော်တို့ချက်ချင်းစီးပြီးတယ်ဟုတ်ကဲ့ဒီမဲ့ဟုတ်တယ်လို့ပြောသွားတယ်ဟုတ်တယ်လို့ပြောသွားတယ်ဟဲ့လက်ကြည့်ဆောင်းတော့ရတယ်Oh my God! Come back! Okay. Roll it. Yes, Molina! Amira. Aman, jadi aman. Oleh sini. Dominate!
ဒီမှာဘူးကြည့်ရပြီးတော့သားလားတော့ဘယ်နဲ့ကြားနေလဲဒီကိန်းတောက်ချက်မှာတော့ဟိုဘက်အတင်းကတော်တော်စော့တဲ့ပုံပေါက်တယ်အရင်ကလည်းစော်ဘူးမယ်ထင်တယ်စက်တိုက်တော့ဟိုလေတော့တိုက်နေရပေါ့နော်ပြသိန်းဒီရော6ပဲရပါတယ်မိနစ်ပဲကြာပါမယ်ပွဲပြီးကနေ10မိနစ်လောက်မှဆိုတော့အမက်ကလည်းအများကြီးကွာနေတယ်နောက်ဆုံး10မိနစ်ကိုထိန်းကစားသွားမယ်ဆိုတဲ့ပုံစံမျိုးနဲ့ပဲအသင်းဖော်တွေကိုပြောတယ်ကျွန်တော်တော့ဘာအထွေထူးမရှိ4 boys 4 boys coming at me, let you know that I'm not in your league. You looking at a tramp. Ain't nobody down my team. We gon' get it all in your အားလုံးကအကောင်းဆုံးကြိုးစားခဲ့ကျွန်တော်ဘယ်လိုပဲဒီရလက်တွေစိုးဝါးနေတယ်ကျွန်တော်တို့တော့ is very good team teammates we are so amazing ကျွန်တော်မပြောဘူးဒီ game ဆော့တာကျွန်တော်မကြိုက်ဘူးဘယ်လိုကြောင့်မှရှုံးတာမဟုတ်ဘိုးဘက်တင်ကတော်တာပါဒါတကယ်ပြေရှေးလုပ်တယ်ဘိုးဘက်တင်ကတော်တယ်ပြီးခဲ့တာကပြီးခဲ့ပြီလုပ်ပြီးတာလုပ်ပြီးပါဖြစ်တဲ့အတွက်ကြောင့်ဒီလိုအမားမျိုးနောက်ထပ်တစ်ခုမှာအထက်မမားဖို့အတွက်ပဲလုပ်ရမှာပေါ့ပြီးခဲ့တာပြန်ပြလို့မရအောင်ဆိုတော့လေဝါသင်းကဘာကြောင့်ကျွန်တော်တို့ထပ်ပြီးရှုံးသွားလဲဆိုတော့သူကပထမပွဲမှာသူကအမှတ်တွေအများကြီးနဲ့ရှုံးခဲ့တော့သူတို့ကစိတ်ပိုင်းဆိုင်ရာပြောမယ်ဆိုလို့ရှိရင်တော့ကျိုးပြတ်သွားပြီပေါ့နော်သူပြန်တည်ဖို့မလွယ်တော့ Okay thank you ပါအားလုံးကြိုးစားမှအားကျိုးမှတ်တဲ့ကစားပြီးကျေးဇူးတင်ပါတယ်ကျွန်တော်တို့ဒီ team C နဲ့ team B တို့ရဲ့ရှင်ပြိုင်မှုမှာဆိုလို့ရှိရင်ကျွန်တော်တို့ဒါ team B က4မှတ်เนาะ team C က29မှတ်ရရှိတဲ့အတွက် team C ကအနိုင်ရရှိသွားဖြစ်ပါတယ်ဒီနေ့ဒါထုတ်စီတို့ကစားနေမှာအထူးကျေးဇူးတင်နေတာကတော့ဒါဒိုင်လူကြီးတွေနဲ့အားလုံးကျေးဇူးတင်ပါတယ်ကျွန်တော်တိုင်းကြီးတင်ပါကျေးဇူးပါခင်ဗျာခဏနေကြလို့ရှိရင်အမှတ်တွေကဘယ်လိုဖြစ်မလဲဆိုတာကိုပြန်လည်ပြီးတော့ကြည့်ကြပေးမယ်ဘယ်သူကတော့ထိတ်ဆုံးမှရှိနေမယ်ဘယ်သူကတော့ဘယ်လောက်ဘယ်နှမှတ်ရနိုင်မလဲဆိုတော့ပြန်ပြီးတော့ကြည့်ကြပေးခြင်းပါခင်ဗျာအဲ့တော့ကျွန်တော်တို့ team ABC ဆိုပြီးတော့ကျွန်တော်တို့3သိန်းခွဲပြီးတော့3သိန်းပတ်လည်ရှင်ပြိုင်ပါတယ်ရှင်ပြိုင်တဲ့အထက်မှာမှကျွန်တော်တို့အမှတ်တွေကဆိုလို့ရှိရင်တော့လုံးဝနိုင်ပွဲမရဘူးဆိုပေမဲ့ကျွန်တော် point စီတော့4 point ရသွားတဲ့ဒါ team B ကိုဆိုလို့ရှိရင်တော့ကျွန်တော်တို့5 point ပေးပါမယ်ပြီးတော့အသင်းသားအားလုံး5မှတ်စီရပါလိမ့်မယ်တပွဲနိုင်တယ်တပွဲရှုံးပြီးတော့အကောင်းဆုံးစူးစမ်းရှင်ပြိုင်ခဲ့တဲ့ team A ကတော့ကျွန်တော်15 points ရပါမယ်15မှတ်ရပါမယ်ခင်ဗျာ team C ကတော့နှစ်ပွဲစလုံးနိုင်တဲ့အပြင် point တွေလည်းအများကြီးရတာဖြစ်တဲ့အတွက်ကျွန်တော်တို့သူတို့ကိုတော့ point ပါအောင်ကျွန်တော် point 20ပေးပါမယ်ခင်ဗျာအမှတ်20ပါအရင်နေ့ကရရှိထားတဲ့အမှတ်တွေအားလုံးကိုပြန်ပြီးပေါင်းလိုက်မယ်ဆိုလို့ရှိရင်တော့အစုစံထိပ်ဆုံးမှာ80ကိုကျွန်တော်တို့5 points ပေါင်းတယ်အဲ့တော့ total ranking ကိုကျွန်တော်ပြန်ပြီးကြည့်ချင်ပါတယ်ဒီနေ့အမှတ်တွေကိုပေါင်းလိုက်တဲ့အချိန်မှာထိပ်ဆုံးမှာဘယ်လိုရှိနေမလဲ65မှတ်နဲ့ဖုံးပြေးနိုင်ကထိပ်ဆုံးမှာရှိနေပါတယ်ခင်ဗျာဘလူးလိုက်အနေမှာအမှတ်တွေအရန်ကွာဝဲဆိုရင်တော့အရှိကကြိုးစားခဲ့တာတွေ injury ဖြစ်ထားတာတွေကကိုမကျွမ်းကျင်တဲ့ game မှာလာပြီးတော့အလကားဖြစ်သွားတယ်လို့ခံစားရတာပေါ့နော်တောက်လျှောက်ကအဲ့မဲ့မရှိအပေါ်မှာနေလာပြီးတော့မှအခုတက်တဲ့နေရာရောက်သွားတော့စိတ်ထဲမှာတော့နည်းနည်းတော့ခုတော့ဖြစ်တာပေါ့နော်အခု game တောက်လျှောက်ကျွန်တော် challenge တွေဖြတ်သန်းလာတဲ့အခါမှာအကုန်လုံးရဲ့စိတ်ထဲမှာတော့ဒါသိကြတယ်အပေါ်ဆုံးအမှတ်စစ်ထိပ်ဆုံးလူတွေတော့ target ထားပြီးတော့ပြစ်မဲ့လုပ်နေတာပေါ့ဒီလိုမျိုး
team game တွေရောက်တဲ့အခါကျတော့တူဦးတယောက်ခနဲ့မသက်ဆိုင်တော့ဘဲနဲ့ team 1နဲ့ပို့ပြီးသက်ဆိုင်တော့တာပေါ့ leaderboard ပြတဲ့အချိန်မှာကျွန်တော်က65မှတ်နဲ့ပထမနေရာမှာရှိနေရယ်ဒါကလည်း challenge လေးခုပဲပြီးသေးတယ်အားလုံးပေါင်း10ခုလောက်အောင်ပါပြီးတော့ဂျားထဲမှာလည်းဘာတွေဖြစ်အောင်လဲဆိုတာလည်းမသိဘူးအားကစားမှာလည်းပြောထားရှိတယ်လို့မျိုးနံပါတ်1ဖြစ်ဖို့ထက်နံပါတ်1နေရာကိုထိန်းထားဖို့ကပိုခက်တယ် ဒီနေ့မှာထပ်ပြီးတော့ 1v1 challenge ကိုဒီနေ့ထပ်ပြီးတော့ပေးခြင်းပါတယ်ဒီနေ့မှာတော့အရင်တနေ့ကပေးထားတဲ့အခွင့်အရေးကိုကျွန်တော်တို့မပေးတော့ဘူးအရင်တနေ့ကပြန်ပြီးတော့ choose လုပ်လို့ရတဲ့ challenge က 1v1 မှာကျွန်တော်3ခုရှိရဆိုပေမဲ့ဒီနေ့တော့2ခုပဲပေးတော့မယ်ဒီ2ခုတည်းကနေပြီးတော့တစ်ခုကိုပြန်ပြီး choose လုပ်ရမယ်အနိုင်ရတဲ့သူက10မှတ်ရမယ်ရှုံးတဲ့သူစီက10မှတ်ကိုကျွန်တော်နှုတ်မှာဖြစ်ပါတယ်ဘယ်သူ challenge လုပ်ချင်လဲဘယ်သူကိုခေါ်ချင်လဲဆိုတာကတော့ကျွန်တော်စိတ်ဝင်စားတယ် Mickey you want yeah okay Mickey ဘယ်လိုရှိသေးလဲ Taron okay 2ယောက်ရှိတယ်ဘယ်လိုရှိသေးလဲကိုထွန်မမီ4မဆူဆန်5 1v1 လို့ပြောလိုက်တဲ့အချိန်ကြားလိုက်တော့နည်းနည်းတော့ဒီနေ့ကတော့ငါ challenge ခေါ်မှရမယ်ဆိုတဲ့အတွေးလေးတော့ဝင်လာတာပေါ့ဟုတ် 1v1 challenge မှာကျွန်တော်ကဇယားထိပ်ရောက်နေတဲ့အတွက်ကြောင့်ကျွန်တော်ကပြိုင်ဖို့အတွက်ကကျွန်တော်အတွက်ကတိတ်မလိုသေးဘူးထင်တယ် ငါရောက်ထွက်သွားတဲ့အချိန်မှာသူ့ရဲ့တယောက်ကတော့ဒီကြံခဲ့လူရဲ့ရောစိန်ခေါ်မှာပဲလေအဲ့တော့ငါ့အောင်များစိန်ခေါ်မလားပေါ့နည်းနည်းလေးတော့ nervous တော့ဖြစ်နေတာပေါ့ဒီ9ယောက်ကိုကျွန်တော်မဲနိုင်ပေးပါမယ် okay နာ Mickey come on တော့မမီဟာရောမဆူဆန်ဒီချက်တယောက်ပဲပြန်ပြီး choose လုပ်ခွင့်ရပါအဲ့တော့ဆောစောကလက်ထောင်တဲ့သူတွေရဲ့အစင်လိုက်တိုင်းပဲကျွန်တော်မဲလေးကိုပေးပါမယ်ဟုတ်နော်ထိန်စောထောင်တာ Mickey yes တခု choose ပါမဖွင့်ပါနဲ့ဟုတ်ဟောတယောက်ကကိုတွန်ထောင်လာလားကိုတွန်ထောင်လာနော် okay ပြီးတော့အဲ့ထောင်တာဟုတ်တယ်နော်စင်လိုက်တိုင်းပဲပေးလိုက်ပြီဖွင့်လို့ရပါပြီမမီမဲပေါက်ပါတယ်ကျွန်တော်လူနေရာပြင်လို့ရပါပြီဟုတ်မအောင်ကျွန်တော် 1v1 challenge လုပ်ဖို့အတွက် FOE logo flash ကိုပေးလိုက်ပြီးကြိုက်တဲ့သူကိုတွားပြီးဒါနဲ့ point တော့လုပ်လို့ရပါတယ်မင်းနိုင်တဲ့အချိန်မှာညီမကြောက်ရအောင်နော်ညီမကြောက်ရတော့စိတ်ကတော့နည်းနည်းလှုပ်ရှားတယ်ဘာလို့လဲဆိုတော့ကိုက target ထားပြီးတော့ကိုနိုင်မယ်ထင်တဲ့လူကိုရွေးလိုက်တဲ့အချိန်မှာ game plan ကို तू ကရွေးရမှာဆိုတော့ तू အားသာတာကို तू ရွေးလိုက်ကိုရှုံးသွားမှာအဲ့ကြတော့ကိုကခေါ်တဲ့လူဖြစ်ပြီးရှုံးသွားရင်လည်းကိုအတွက်မကောင်းဘူးပေါ့နော်အဲ့ကြအဲ့ဒီကတော့နည်းနည်းတော့ pressure တော့ရှိကြပါဟုတ် Oh accept it or not okay good let's go okay just come on မမီကျော်နိုင်ကညီမကိုစိန်ခေါ်လိုက်တဲ့အချိန်မှာ okay သူငါ့ကိုရွေးလိုက်တယ်ငါ challenge ကို accept လုပ်တယ်ပေါ့ဒီလူတွေအများကြီးရှိရတဲ့အရှိတဲ့ထဲရမှာပေါ့နော်ညီမကကျယ်စင်းကိုဘာဖြစ်လို့ခေါ်လဲဆိုတော့ तू ကညီမထက်အမှတ်များတယ်ညီမသူ့ကိုနိုင်မယ်ထင်လို့ခေါ်လိုက်တာဟုတ်ပြီဒါလေးတစ်ချက် choose လုပ်ပေးဘာလုပ်ရမလဲဆိုတာကိုညီမလေး choose လုပ်လို့ရတယ်ဟုတ်ပြီနော်ဒီမှာကျွန်တော်တို့ bow shoe squash ရဲ့ trying factor ဆိုပြီး2မျိုးရှိတယ် challenge ကိုကြိုက်တာ choose ပါညီမရွေးရမယ့်အချိန်မှာကျတော့ तू ကကျတော့ဒီ game ရဲ့နာမည်ကိုပဲပြထားတာဘာပြန်ရမယ်ဆိုတော့မပြောထားဘူးအဲ့ဒီအချိန်ကျတော့ညီမအတွက်ရွေးချက်ပုံနည်းနည်းလေးအခက်အခဲဖြစ်သွားတာပေါ့ try factor သိကြပြီနော် okay try factor 1v1 challenge come on FFOE FFOE okay ဒီတော့ 1v1 challenge မှာ try factor ကိုကျန်တဲ့ရွေးတယ်ဟုတ်ပြီဒီတော့ try factor မှာဘာလုပ်ရမလဲဆိုတော့ကျွန်တော်ပြမယ်နော်ကျွန်တော်ဒီမှာခုနထုတ်စီးထိုးထားတဲ့ C 6 line ရှိရဆိုတော့ဒီ C ကိုမနေမဲ့ဒီ C ကြော်ကနေပြီးတော့ကျွန်တော် ready 1 2 3 count လုပ်ပြီးဆိုတာနဲ့အမတို့တယောက်ကဒီဘက်မှာရှိမယ်တယောက်ကဒီဘက်မှာရှိမယ်2ယောက်ဟုတ်ပြီနော်1 2 3 count လုပ်ပြီးဆိုတာနဲ့အမြတ်ပြေးပါဒီတယောက်ပြေးဒီ C ကိုကြော်သွားပြီဆိုလို့ရှိရင်အချိန်ဆောင်းစရာမလိုဘူးနော်နောက်ပြကြော်ပြီးပြီဆိုလို့ရှိရင်ခြေတစ်ပေါင်ကျိုးနားလို့ရတယ်ချလို့မရဘူးချရင်ဟိုဘက်ပြန်သွားကြိုက်လို့ထိကြိုက်လို့သွားခြေတစ်ပေါင်ကျိုးသွားပြီးတော့ခြေတစ်ပေါင်ကျိုးသွားမယ်သွားကြိုက်လို့သွားရိုးရနိုင် okay အပြေးတော့ကတော့ငါရရပေါ့နည်းနည်းလေးစိတ်ကိုဆဲဒါပေမဲ့ तू နောက်ပြန်ပြေးလိုက်တဲ့အချိန်မှာညီမအရန်ကိုပျော်သွားဘာဖြစ်လို့ဆိုတော့ညီမတင်နန်းမှာတော့ငါ training မှာဆိုရင်ဒီ
အရှိကိုပြေးရပြီးတော့အနောက်ကိုပြန်ပြေးရဟာကြီးကြောင်းနှစ်တိုင်းလုံနေရတယ်လေပြီးတော့ဒီဟာကြောင့်လည်းကိုအမြဲတမ်းလုံနေရပုံစံနဲ့လည်းတူပဲညီမအဲ့အချိန်မှာယုံကြည်မှုကတက်သွားတာပေါ့ကိုဒီတိုင်းတာမန်ဒီလိုပြိုင်ပွဲတွေလို့မဟုတ်ဘူးဘာဖြစ်လို့လဲဒါ1 by 1သွားခေါ်တဲ့ challenge ဖြစ်တဲ့အတွက်ကိုယ့်ဘက်ကလည်းလုံးဝ short ပေးလို့မရဘူးရောက်တဲ့နေရာပြင်နေပြီးတော့လောက်ပါဆွေးတယ်ပါနေcome on Ready? 1, 2, 3, go! Come on! Let's go! Okay, နေရာပြန်ပေးပါအဲ့တော့ 1v1 challenge မှာအနိုင်ရရှိသွားတဲ့မမီကတော့10 points ပေါင်းသွားပြီးတော့ညီမလေးကျေစင်ကတော့ -10 ဖြစ်သွားပါတယ်အဲ့တော့ total points တွေဘယ်လောက်ဖြစ်သွားလဲပြန်ကြည့်လိုက်အောင်မိမိကျော်နိုင်ကစောစောကကျွန်တော်တို့ဒီနံပါတ်9နေရာလောက်မှာရှိမှာပါအဲ့တော့အခု85မှာဖြစ်သွားပြီ95လေနော်ကျေစင်ကညီမလေးခုန80ကနေပြီးတော့ကျွန်တော်90ဖြစ်သွားတဲ့ ranking အရကျွန်တော်နံပါတ်7ကိုရောက်သွားပါပြီနော်တစ်ဖက်ကကျေစင်ရလဲသူခါ injury နည်းနည်းဖြစ်တယ်ပေါ့သူခါလေးနည်းနည်းနာတယ်ညီမလည်းနာတော့နာတယ်ပေါင်လေးနာတယ်ဒါပေမဲ့ဒီညီမကဒီ body building မှာလဲညီမဒီ training တွေကညီမ10စုနှစ်လောက်ရှိနေပြီပေါ့ကစားလိုက်မကစားလိုက်ဆိုတော့ဒါတွေလဲညီမပိုင်နိုင်တဲ့နေရာမှာပါလို့ပေါ့ညီမရှုံးသွားတဲ့အချိန်မှာကိုအရန်စိတ်ပြတ်မိရယ်ဒီတော့ခဲ challenge ကညီမပြောသွားလို့ပဲပေါ့နော်ညီမ training မှာအမြဲတမ်းလုပ်နေရတယ်ကိုကျွမ်းကျင်တဲ့နှစ်ပဲတစ်ခုဖြစ်တယ်ညီမကိုပေါ်ပဲဒီ challenge ကမူတည်ရဆိုတော့ကိုပေါ်ပဲနည်းနည်းလေးစိတ်ပြတ်မိပါပေါ့အားလုံးပဲနောက်နေ့ကြလို့ရှိရင်လည်း challenge တွေအများကြီးရှိပါသေးတယ် points တွေလည်းအများကြီးရပါစေလို့ဆုတောင်းပေးတယ် 1v1 challenge တွေလည်းထပ်ပြီးတော့ကျွန်တော်တို့လာဖို့ရှိပါတယ်အဲ့တော့ be prepare ပါเนาะကိုယ့်ကိုပြင်ဆင်ထားပါအားလုံး thank you ကျေးဇူးတင်ပါတယ် Okay ဒီတော့ကျွန်တော်တို့ challenge number 5ကိုဆက်ပြီးတော့သွားပါမယ်ဒီ season နာမည်ကတော့ Fitness on Earth FOE ဖြစ်ပါတယ်ကျွန်တော်တို့ရဲ့အစီအစဉ်ကို Power by M150 ကနေကူညီပေးတာဖြစ်ပါတယ်ကျေးဇူးထူးပဲတင်ပါတယ် Come on challenge 5ကိုသွားကြပါမယ်ခင်ဗျာteam game တွေပါရောက်လာတဲ့ဆိုလို့ရှိရင်လည်းကိုပါတဲ့ team ကကြတော့အားနေချက်လို့ဖြစ်သွားမှာဘူးလေစိုးရိမ်နေတော့အဓိကအရေးကြီးဆုံးကိုယ့်ရဲ့ potential ရှိသလောက်ကိုမကစားနိုင်တော့တာတော့တော်တော်လေးဝမ်းနေပြီကိုကအတင်းတွန်းလိုက်လို့တော့ရတယ်တွန်းကစားလို့ရတယ်ဒါပေမဲ့ဒီပွဲကြီးပြီးသွားရင်ကိုခမ်းမဲ့အရာလည်းရှိသေးတယ်လေတော်တော်လေးတော့စိတ်သက်ကြတယ်တော်တော်လေးစိတ်သက်ကြတယ်6တန်ဖြစ်ခဲ့လို့ရှိရင်ဟိုလုံနိုင်တဲ့အရာတွေ individual game တွေအများကြီးရှိသေးတယ်6တော့နာရင်းနဲ့တောင်ကိုဘယ်လောက်ထိလုံနိုင်လဲဆိုတာကိုတော့ပြသွားမယ်ပြိုင်ပွဲဝင်18ယောက်စလုံးကို6တော့တစ်ခုအကျော်ပေးပြီးတော့ကောင်းတော့လောက်သွားမယ်မင်္ဂလာပါပင်တရနေကြိုဆိုပါတယ်โอเคဒီတော့ကျွန်တော် challenge 5ကိုဆက်ပြီးတော့သွားပါမယ်ဒီတစ်ခါလုံးဝမယ့် challenge ကတော့ summit course လို့ကျွန်တော်နာမည်ပေးထားပါတယ်ခင်ဗျာနော်ဟုတ်ပြီဒီတော့ summit course မှာဘာလုပ်ရမလဲဆိုတော့ကျွန်တော်တို့ဒီနေရာကို starting point လို့ကျွန်တော်တို့သတ်မှတ်ထားတယ် starting point ကနေပြီးတော့ end point ကိုအရင်ဆုံးရောက်အောင်သွားနိုင်တဲ့သူကိုကျွန်တော်တို့က point တွေပေးမှာအမှတ်တွေပေးမှာပေါ့နော်အဲ့ဒီ starting point ကနေပြီးတော့ end point မရောက်ခင်အထိမှာကျွန်တော်အလယ်မှာနားလို့ရမယ့် station နှစ်ခုရှိတယ်အဲ့မှာအမောဖြေလို့ရတယ်ကျွန်တော်ရေလဲထားပေးထားတယ်ကျွန်တော်တို့ဒါ M150 ကိုလည်းထားပေးထားတယ်ကိုယ့်ရဲ့ energy ပြင်ပြပြီဆိုတာနဲ့အဲ့နားတဲ့နေရာနေပြီးတော့ဆက်ပြီးတော့ကျွန်တော် end point ကိုဆက်ပြီးတော့သွားလို့ရပါတယ်နော်โอเคဒီတော့ကျွန်တော်အမှတ်ပေးစီးမင်းလေးကဘယ်လိုဖြစ်မလဲဆိုတော့ဒီမှာလူ18ယောက်ရှိတဲ့အထဲမှာဒီ standing point နေပြီးတော့ end point ကိုပထမဦးဆုံးပန်းဝင်တဲ့သူက30ရပါမယ်ခင်ဗျာဒုတိယရတဲ့သူကတော့25မှတ်ရပါမယ်တတိယရတဲ့သူကအမှတ်20ရမယ်4 5 6ပန်းဝင်တဲ့သူကတော့15မှတ်ရမယ်ခွန်8 9ပန်းဝင်တဲ့သူကတော့10မှတ်ရမယ်30ကနေပြီးတော့နံပါတ်18ထိပန်းဝင်တဲ့သူကတော့5မှတ်ရမယ်เนาะဒီတော့ရရှိတဲ့အမှတ်တွေက points တွေကမတူပါဘူးအဲ့တော့မြန်လေးရောက်အောင်သွားနိုင်တဲ့သူကတော့ဒါအမှတ်အများဆုံးရလိမ့်မယ်เนาะโอเคเนาะပြီးတော့အကွာဝေးကကျွန်တော်ဘယ်လောက်ရှိမလဲဆိုတော့2မိုင်နီးပါးလောက်တော့ရှိလိမ့်မယ်ပြီးတော့တစ်ခုရှိတာကသူကမြေပြန့်မဟုတ်ဘူးတောင်ကိုတက်ပြီးသွားမှာဖြစ်တဲ့အတွက်နည်းနည်းတော့ပို့ပြီးတော့ပင်ပန်းလိမ့်မယ်ဒါပေမဲ့
ဒီမှာရှိတဲ့ challenger တွေအကုန်လုံးကတော့ဒီဟာကိုအကောင်းဆုံးကျော်ဖြတ်နိုင်မယ်လို့ကျွန်တော်ကတော့ယုံကြည်တယ်။ Okay လား။ကျော်ဖြတ်နိုင်ပါလား။ Okay နော်။ပြီးတော့နောက်တစ်ခုထပ်ပြီးတော့ပြောချင်တာကဘာရှိလဲဆိုတော့ထုတ်စည်းထိုးမှာပေါ့နော်။ Ansimo ကဒူး injury ဖြစ်သွားတယ်။ဖွဲ့သားရင်းနဲ့တိုင်ပင်ပြီးတော့ပေါ့နော်ဒီမှာဘာလုပ်ချင်လဲဆိုတော့သူ့ကိုကျွန်တော်3မိနစ်အရင်ဦးဆုံးစော်ပြီးထွက်စေခြင်းတယ်။ဒီ Ansimo ကို3မိနစ်အကျော်ပေးရဆိုရဲ handicap ကိုမရဘူးဘောမတူဆိုလို့ရှိရင်ကျွန်တော်ဒီကိစ္စကိုပယ်ဖြတ်ပေးမယ်အဲ့တော့ Ansimo ကအရင်ဆုံးကျွန်တော်တို့3မိနစ်အကျော်ပေးတာကိုလက်ခံလားဆိုတော့အရင်ပြောပေးပါမခံဘူး Okay เนาะအဲ့ဆို clear ရှင်းတယ်ကျွန်တော်လူလည်း voting လုပ်ကြရမလို့ဘာမှလုပ်ကြရမလို့သူဒီတိုင်းသွားမယ်เนาะဟုတ်ပြီเนาะအဲ့တော့ကျွန်တော်တို့စမယ်ဆိုတော့ထပ်ပြီးတော့ injury ဖြစ်မှာစိုးတဲ့အတွက်ကျွန်တော် one map play တော့လုပ်စေချင်တယ်အဲ့တော့အားလုံးပဲ one map play အရင်လုပ်ပါပြီးသွားပြီဆိုလို့ရှိရင် ready ဖြစ်ပြီဆိုရင်ကျွန်တော်ပြောပါအဲ့ဆိုလို့ရှိရင်တော့စမယ်ဟုတ်ပြီเนาะကောင်းလို့ဒီနေ့ကန်ကောင်းသွားတယ်နော်ဟုတ်မရှော့ဟမ်ဒီကန်ကောင်းသွားတယ်ကိုအိမ်ခွင်းရောက်မှဒူးနာနဲ့လားဟုတ်တယ်ဒါရငငယ်တော့ကစားနေကြတာမျိုးရဘိုက်လေးအဖြုတ်ပါမလားကျွန်တော်တစ်ခြားလောက်ငားပါဒီတော့30တော့ငါမတော့ရအောင်ယူမယ်ငါမတော့ရအောင်30ရအောင်ယူမှာပဲအားလုံး ready လား ready အားလုံး ready လား ready okay ဒီတော့အကယ်၍ထိတ်ဆုံးကိုပန်းဝင်တဲ့သူကကျွန်တော် end point မှာ FOE logo နဲ့အလံရှိတယ် flash ရှိတယ်အဲ့အလံကိုအရင်ဦးဆုံးလက်နဲ့ကန်ပြီးတော့ရမ်းနိုင်တဲ့သူကမှထိတ်ဆုံးရောက်တယ်လို့ကျွန်တော်သတ်မှတ်မှာဖြစ်ပါတယ် okay now ready 3 2 Yeah, we wanna take it higher. Light it up like we on fire. Yeah, we wanna take it higher. At the top, we be singing like we building the empire. We the chosen, we the kings, we the leaders in the ring. They can't tell us not a thing. Yeah, we running the game, we came to win. ဒါကြီးတို့ချင်းနေပါဆိုအရင်အေးတော့လေအဲ့လိုတောင်တက်တဲ့အချိန်မှာအောက်ဆီဂျင်နည်းတဲ့အချိန်ပေါ့နော်အဲ့လိုပြေးတာတို့ပါဆိုနေနားကြိုက်တာတို့နှာခေါင်းသွေးရှံတာတို့ဖြစ်မှာစိုးရင်တာပေါ့ We coming in strong and you will not forget it. We're here to take you on and we can fight and we defend it. We never looking back. We focused on the road. We didn't come to play. ပြီးမိုးကဒီရှမ်းပြည်ကဒီ hiking တွေပါရငငယ်လေးတွေဟိုးငငယ်လေးတွေကတောတဲ့ off road တွေကသွားနေကြဒါမျိုးတွေကသွားနေကြဒီလိုလမ်းတော့မရှိဘူးကိုလမ်းဖောက်ပြီးသွားရတယ်ရေတကူဒါရကိုလုံနေကြကိုအရန်ကျွမ်းတဲ့အရာဒီအရန်ကျွမ်းတဲ့အရာမှာဒီအမတ်ယူရမယ့်အချိန်မှာအမဒီလိုဖြစ်သွားရဲဆိုတော့အရန်အားမရဘူးအိမ်ခွေးရောက်မှရန်ကုန်သားတွေကြောခံလိုက်ရတာကောင်း Chosen, we the kings, we the leaders in the ring. They can't tell us not a. သူလမ်းလျှောက်တယ်ကျွန်တော်ကြည့်ရတယ်ကျွန်တော်ပြေးတယ်ဒါမဲ့စိတ်မချတဲ့အခါကျတော့အဝေးကနေပြန်ကြည့်တယ်သူတက်လာနိုင်လားမတက်လာနိုင်ဘူးဆိုကိုပြန်သွားကြည့်ဖို့အဲ့ဒီအချိန်မှာကျွန်တော်အနေနဲ့အရန် confuse ဖြစ်နေတာငါအရှိဆက်သွားရမှာလားဒါမဲ့သူနဲ့တခါတူတူပြေးရမှာလားဆိုတဲ့ဟာမျိုးဖြစ်တယ်ကျွန်တော်က6နာနေတယ်ဒီသွားနေတဲ့အချိန်မှာကျွန်တော်က6နာနေရပဲရှိရဒီ stamina ဘိုင်းကလုံးဝမောတာပြူတာမရှိဘူးပေါ်ပိုင်းနေလည်းအကုန်ကောင်းတယ်ဒီ6ရက်မီးစားနဲ့ထိုးသလိုဖြစ်နေတာကြီးကကိုအားမရတာပေါ့နော်ကာလာတိုင်းစပန်ဦးကျတက်ရင်းနဲ့
အရှိန်ရသလောက်ပေါ့အမောလေးနည်းနည်းဖြေခြေထောက်ပေါ်ကျွန်တော်ဒူးပေါ်လက်ကိုကိုင်တက်ခြေတန်းချင်းနဲ့တက်ပြီးရင်ပြန်ပြီးတော့ပြန်သွားပြင်းနေပြန်ပြေးတဲ့အချိန်မှာလဲသူကတောင်ပေါ်ရောက်နေကြကျွန်တော်ခြေသလုံးတွေအရန်တင်းလာခြေသလုံးတစ်ခုမှအောက်ကခြေဖနှောက်ကြွက်သားမာစဲအဲ့ဒီတန်အကျိုးရစတင်းလာfirst point ကိုကျွန်တော်ချက် M150 နဲ့ဝင်တောက်လိုက်ရတာပေါ့အဲ့လေတောက်ပြီးတကုံလောက်အမြန်ဖြည့်ပြီးတော့တုတ်တော့တာပဲ I gotta keep faith stay to my goals now I gotta see straight I feel the power the most high as soon as you're doing it one time you won't never လက်ချထားတဲ့အနံတစ်ခုရလိုက်တယ်ရတယ်ဒါပေမဲ့ဆက်ပြေးလိုက်သေးတယ်ဒါပေမဲ့ခန္ဓာကိုယ်ကပြေးကျင်တယ်ဒါပေမဲ့အောက်ဆီဂျင်ကခန္ဓာကိုယ်တော့မရောက်တော့ဒီ case တစ်ခုကိုကြည့်လိုက်မယ်ဆိုလို့ရှိရင်လမ်းလျှောက်တဲ့အချိန်ကပိုများပါတယ်တရားမောဟူးတခါမှ hiking မလုပ်ဘူး I stay on a mission for the path on my own on top like a drone the way I work think I'm clone went from nose now being known when it's your time ain't no way you can be stopped when it's your time ain't no way you can fly over the glory this is my story you can ignore me over the glory for the glory this is my story 你我们来到我们那场 I'm like no other. Know that I'm covered. Whenever it feels dark, I gotta switch up the color. My main race no. 这个，这都哪，baby？ 你这个都是带回来吗？这个。Fighter! My spirit, I'll be there. Just give it a minute. For the glory, I'ma be living. Oh, for the glory, this is my story. You can ignore me. Oh, for the glory. 我才不知道我为什么这个，为啥嘛？手跟那那种毛病慢慢的，手跟那么敏感哟。这样看，这在上面知道哪呢？ Spirit give the power. Spirit take control. Spirit cause it's ours. Spirit make me whole. Spirit give the. ပြောရမယ်ဆိုရင်ထူးဆန်းတယ်ကသူကကျွန်တော်သတိထားပြီးရှင်းပြတယ်ကျွန်တော်ကသူ့ကိုတက်ခတ်ထားပြီးတော့နားအောင်ရှင်းပြတာမတူဘူးကိုနန္ဒပေါ်အမြင်အစိုးရကသူဒီ challenge ကသူလုံနိုင်မယ်ဆိုတော့ကျွန်တော်တွက်ထားပြီးသားသူအနေနဲ့ဒါအကောင်းဆုံးသူကတ်ထားတယ်ဟိုဖြစ်တော့သူတော်ပါတယ်ဒါသူဒါမဲ့ဟိုကျွန်တော်လည်းကျွန်တော် strategy လေးနဲ့ကျွန်တော်ပြီးတာဆိုတော့ ပထမ point မှာnext မလေးနဲ့စတည်ပြီးတွေ့ရတဲ့အချိန်မှာတော့ရေခဲခဏကပ်ပြီးရပေါ့နော်ထိလိုက်တာနဲ့ကိုကိုက်လာတာဒီဘက်ကကျတော့ဒီခြေသလုံးဖြစ်တယ်ဒီဘက်ဘယ်ဘက်ကကျတော့ဒီအောက်ကခြေရက်ကအစ်စ်တွေရပြီးတော့ဒီခြေဖွားကအလဲဟာတွေရနာတာပေါ့နော်ဘလုံးအဆင်ပြီးတော့ရေခဲကပ်လည်းမတတ်တာဘူးပေါ့နော်ဒါပေမဲ့ဆက်သွားမယ်ပေါ့ Fighting. We the leaders in the ring. They can't tell us not a thing. Yeah, we running the game. We're coming in strong, and you will not forget it. We're here to take you on, and we can fight and we defend it. We never looking back. We focused on. သူနဲ့အတူတူပဲသူ့ကိုကျွန်တော်ဘယ်ချိန်မှာကြော်လို့ရတယ်ဆိုတော့အနေထားသူကလည်းကျွန်တော်ဘယ်ချိန်မှာကြော်လို့ရတယ်တကယ်လဲကြည့်လို့ကောင်းမယ်ထင်တယ် သူမာလာမြန်နေပြီးဟို finishing ကိုသူ90တရားသူပြေးနိုင်တဲ့အနေထားမျိုးမှာသူ့မှာမရှိကျွန်တော်သိတယ်သူအသက်ရှူတဲ့နားထောင်လိုက်တာနဲ့ကျွန်တော်သိတယ်ကျွန်တော်သူ့ကိုပေးကြော်တယ်အချိန်စယူပြီးတော့ကျွန်တော်သူ့ကို90တရားကျွန်တော်တောက်လျှောက်ကိုကြော်ပြေးတာအဲ့တော့ finishing မှာတော့ကျွန်တော်ထင်တာနည်းနည်းပြတ်သွားမယ်ထင်တယ်စတားတန်ရာလေးအကြောင်းကျွန်တော်ဟိုအချိန်တန့်သွားပြီးတော့သူကဟိုကြော်တက်သွားတာပေါ့ဟုတ် We the chosen, we the kings, we the leaders in the ring. They can't tell us not a thing. Yeah, we running the game, we can win. We're coming in strong, and you will not forget it. We're here to take you on, and we can fight and we defend it. We never looking back, keep focused on the road. We didn't come and play, and now we never let it go. Yeah, we wanna take it higher. Light it up like we on fire. FFOE FFOE Y'all don't wanna see me when I show up like whoa. I got all my people and they ready, let's go. This is how we do it, remember yo. Come on. We show up like whoa. I ain't
wanna say it twice. You don't wanna Look at what I sacrificed. We on fire, think I might need put on ice. Ooh, nice, I think they finally gonna pay me right. Like, whoa, I am going long like I am quarterback, yeah. And y'all are falling short, you gonna hit the ground here. And now I'm getting going, y'all can watch me disappear. I just gotta make this clear, make sure that y'all aware. Y'all don't wanna see me when I show up like, whoa. I got all my people and they ready, let's go. တန်တော့ကျွန်တော်ကြည့်နေတဲ့အချိန်မှာတန်တော့တကယ်ချင်းထားသွားမယ်ဟိုကတက်လာတယ်အဲဆိုတော့တက်လာပြီမင်းလည်းလာအားတင်းပြီးသွားမင်းနောက်ဆုံးမဖြစ်နဲ့ရတယ်ငါတို့လုံနိုင်တယ်ဆိုတဲ့ဟာမျိုးကထူအောင်မှာကျွန်တော်လည်းပြန်ပြီးကူညီသွားတယ်တောက်လျှောက်လမ်းတစ်ချောင်းလုံးတွဲပြီးသွားတဲ့အတွက်ကြောင့်လေးစားဖို့ကောင်းပါတယ် ဘယ်နှမှာကျွန်တော်အဆင်ပြေသွားလဲဆိုတော့လုံးဝကျွန်တော်ဂုံးတက်ကြီးတွေကိုကျွန်တော်မပြေးတော့ဘူးကျွန်တော်မာဆယ်ကိုအနာပေးရနေကျွန်တော်လမ်းအမြန်ပဲရှောက်တယ် second point ကျော်တဲ့အချိန်မှာကျွန်တော်အချိန်မှာ9ယောက်ရှိရပေါ့နော်အားနဲ့ကျွန်တော်9ဆိုတော့ငါမြန်ပြေးရင်တော့မှီရဆိုပြီးတော့နောက်ဆုံးကျွန်တော်အချိန်မှာဘုံမြမင်းတယောက်ရသေးတယ်နားမယ်ဆိုရင်လည်းလမ်းလျှောက်ပြီးနားနေရတက်ဖြစ်နေတဲ့အတွက်ထင်တယ်လို့ risk ကမရဘူးပေါ့နော်ဒါပေမဲ့တက်တိုင်းတော့ကျွန်တော်ရှိမှလည်းအဲ့တော့ကိုမီကီပြေးနေတော့သူ့နောက်ရအောင်လာရင်းနဲ့ဘော်တီပါသွားပါ And y'all are falling short, you gonna hit the ground here. And now I'm getting going, y'all can watch me disappear. I just gotta make this clear, make sure that y'all aware. You don't wanna see me when I show up like, whoa. I got all my people and they're ready, let's go. This is how we do it, yeah, but y'all already know. Yeah, we on a roll, man, we show up like, whoa. Man, we show up like, whoa. You know we show up like, whoa. Yeah, man, we show up like, whoa. But y'all already know, we show up like, whoa. Time for you to go beast mode, king of the jungle, cause you're in a mode. Time for you to go overload, eat your competition alive, cause you an animal. What's my competition? Only me. Go head to head with my enemies and smash them to smithereens. Calisthenics burning calories, bring that fire ready to blow up, now we're the kerosene. I'm addicted to winning, feel the adrenaline. I'm a go getter, go. နောက်ဆုံးပြီးခဲ့နေလဲမှာ तू ကတိလေးကျွံသွားတယ်ဗောနော်အဲ့မှာလဲဟို तू ကကိုယ့်ထက်ပို့ပြီးတော့ stamina ရကောင်းနေဆိုတော့ကျွန်တော်တကယ်ကိုကျွန်တော်တကယ်တော့ congratulation like a pipe bomb explosion no you can't hold him move so fast ash dust corrosion got the Midas touch ကျင်းတဲ့ဘောနော်ကိုယ့်ရဲ့ကြိုးစားမှုလည်းပါသလိုဟိုသူတို့နဲ့အတူတူရှေ့စင်နောက်ဆင်ဆူရလဲကုန်ပြီ တန်းဝင်သွားရဲဆိုလိုက်တာဗာပဲပြောကိုလုံနိုင်သွားတယ်ပြီးသွားပြီဗောအဲ့မှာစိတ်ကိုဒုံဒုံချအဲ့မှာပြစ်လဲပလိုက်တော့တာပဲဘူးမှမသိတော့ဘူးဒီကဘာမြေပြင်မှာကျွန်တော်ရှိလို့ရှိလားတော့မဟုတ်ဘူးမသိတော့ဟုတ်မောရတယ်ခြေသလုံးတွေအသေးတောက် stand up when they try to knock you down gonna make it to the finish and they don't wanna see us winning get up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  time for you to go beast mode king of the jungle cause you're in a mode time for you to go overload eat your competition alive cause you an animal အဲ့ချိန်မှာတာဝန်ခံနေနည်းနည်းပြေးတဲ့အချိန်မှာမဆုဆန်ကလည်းနည်းနည်းလေးနောက်လှည့်ကြည့်ပြီးလောသွားတယ်ထင်ပါတယ်ဒီနည်းနည်းလေးလဲသွားတယ်ပေါ့ဒါပေမဲ့သူလဲတော့လေညီမကနည်းနည်းလေးဖြစ်လိုက်တယ်ပဲထင်တာပေါ့နော်အဲ့တော့သူ့ကိုလည်းပြန်မကြည့်ဘူး rather stand tall with nothing than live on my knees စိတ်မကောင်းဘူးပေါ့နော်စိတ်တော့မကောင်းဘူးဒါဒီအရှိရောက်နေပြီဒီအရှိရောက်နေပြီဒါပေမဲ့တခုပြန်စမ်းတာဒီအရှိရောက်လို့ပဲမဟုတ်ရင်လည်းအောက်မှာဆိုရင်ဒီထက်ပိုပြီးတော့ ranking ကနေဝါနိုင်တာပေါ့ Suck it up, I'm here to bring a ruckus untouchable so you can't touch this you're a fighter never gonna give up never gonna back down better rise up Moi rồiပြောပေးမယ်ခါရီရတော့လုံးနိုင်တော့ get up you're a fighter never gonna give up never gonna back down ကလက်နည်းနည်းပုံးတယ်ခြေထောက်ကတော့ရဲတဲ့အချိန်နဲ့နည်းနည်းထိတာပဲရှိတယ်ဟိုပုံးသွားတယ်ပေါ့နော်နည်းနည်းဒူးနာသွားတယ်ပေါ့အခုကောင်းတာကအထဲကနေအရင်ပဲဖြစ်တော့မှရေခဲတောက်ချောက်ကနေတဲ့အချိန်မှာအခုတော်တော်လေးကိုတက်လာတယ် Score the goal, baby, like the land. We
before you get the bell, gotta fight the champ. Come out fighting, baby, come out swinging. You got the medal, better throw my ringing. The bell ringing in the ring, the second chance only come through once. Hit you with the combination, baby, 1-2 punch. That's the speed and the power. Get the job done, all I need is by the hour. Them brains through the shower. I'm sticking to the game plan, get the ball rolling. They kick it to my Sao gì vậy? The first experience của tao đã chiếm mày. Chỉ cho cái là nhà nào ai? Ok, cho bên lại bị đồ. Cho bên lại để go go go. Never throw in the towel, never throw in the towel, never throw in the towel, never. Okay, xem mà lên đâuပြောမယ်.တောင်းတထားကြ။မရှမ်းပြည်မှာမွေးတဲ့အပလာစနုတယောက်ရှိတယ်။ Never throw in the towel, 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 never. More persistence, no resistance. Put it in my heart, we gon' go the distance. Beat me hands down, that's a Federson at FOE ကိုကြည့်ရှုအားပေးနေနေမိမိကြိုက်နေတဲ့ပြိုင်ပွဲဝင်ကို People Choice Award အတွက် voting ပြုလုပ်ခြင်းနဲ့ဆိုရင်တော့အောက်ဖော်ပြပါ voting နံပါတ်တွေကို vote လုပ်လို့ရမှာဖြစ်ပါတယ်ခင်ဗျာ amongst men, you get to lose once that streak is gon' end. You think you got me, that can't be a thought. Unified, different class, that's champion. Aboiga! Ôi là anh kịp giờ quay chiều tôi nó là chị chết đi hay là chị này. Never throw in the towel, never throw in the towel, never throw in the towel, never. Never throw in the towel, never throw in the towel, never throw in the towel, never. Never throw in the towel, never throw in the towel, never throw in the towel, never. Never throw in the towel, never throw in the towel. NC မိုးကိုခေါ်ရဲဆိုတာအဓိကတကယ်ညာကျွန်တော်ကအားလုံးကိုခေါ်ဖို့ရည်ရွယ်ချက်ရှိတာလာပြိုင်နေဆိုကြတဲ့နိုင်အောင်ပြိုင်နေတယ်နော်ဒါပေမဲ့လည်းလာပြိုင်တဲ့အပြင်ကိုလူကောင်းတယောက်အနေနဲ့သူများကိုကူညီတဲ့ကစားသမားတယောက်ဆိုလဲဒါမမဟုတ်ပေါ့ဆရာဝန်ကဒီပင်းတယောက်ကိုမလိုက်စေချင်ဘူးလုံးဝနားစေချင်ဂရီမမပဲနေစေချင်ဒါပေမဲ့အဲ့လို6လဲတကယ်လဲနာကိုထပ်ထိမှအရန်ကြောက်သွားပြီးတော့ရသမျှအကူကြီးပဲအကုန်ယူပြီးတော့ပဲတက်လိုက်တော့တာပဲကူညီယူနေတဲ့အချိန်ကျတော့လဲစိတ်ကဟိုပြီးတော့မလို့ချင်မြန်အောင်မလို့ချင်အောင်ဒါပေမဲ့အရင်ကျေးဇူးတင်တယ်ဒီနေ့လာပြီးတော့ကူရဲလူတွေအကုန်လုံးတကယ် Thank you Thank you Thank you ဟာလေ Thank you so much We go hard and go home start and finish strong never get tired we go hard and go home finish strong ဒီနီးလေအမှန်တကယ်ပြေးလို့ရတယ် never get tired we go come and see how we ဟုတ်ပြီမယ်အတွဲလေးတွဲပြီးတဲ့ခါကျတော့မရတော့ဘလို့မှလမ်းဆက်ချလို့မရတော့လမ်းမှာခဏနားပြီးတဲ့ခါကျနောက်ဆုံးခြီသွားတယ်ဆိုဖြစ်သွားတာပေါ့နော် တိုင်ရွန်နဲ့ကျွန်တော်နဲ့ကအမိလိုက်လာတဲ့အခါမိသွားတယ်ပြီးသွားတဲ့အခါကြွက်တက်လို့တဲ့ကိုထုကလောက်ပါအောင်တဲ့ဖုန်းမြင်နိုင်တာပြောတယ်โอเคအဲ့ဆိုရင်ရတယ်တက်ငါပဲခြီလိုက်တော့မယ်ခြီနေဆိုပြီးအဲ့မှာထပ်ပြီးတော့နောက်ထပ်တကုံးနီးပါးလောက်ကိုထပ်တက်ပေါ့ Let's go hard and go home start and finish strong always on fire we go hard and go home Let's go start and finish strong never get tired we go အမှတ်ပေါင်းကထိတ်ဆုံးမှာဘယ်လိုရှိနေမလဲကြည့်အောင်ဒီထဲမှာ 1v1 challenge ကို challenge ခေါ်ခြင်းနဲ့သူများရှိပါသလားခင်ဗျာ Okay ဒီတော့ကျွန်တော် challenge number 6မှာရှင်ပြန်ရမယ်နာမည်ကတော့ Taco War ဖြစ်ပါတယ်နော်အဲ့ဆိုရွှေချက်များရှိလာပြီဆိုရင်ခင်စစ်ရောမရွှေဘူးသူကတော့နည်းနည်း weak တယ်ထင်တယ်ဆိုပြီးအဲ့လိုမျိုးထင်ကြတာပေါ့နော်အပေါ်ကယောက်ျားတွေကတော်တော်လေးအသုံးမကျ ယောက်ျားလေးတွေအဓိကယောက်ျားလေးလုံးသုံးမကြကိုယ့်ရဲ့တင်းမှာ